အားလုံးပဲမင်္ဂလာပါဒီနေ့တော့အိတ်ဆဲထဲမှာကိုရိုက်ထားတဲ့စာတွေကိုဘောင်ဘလို့ခတ်မလဲပေါ့တနည်းအားဖြင့်ဆိုရင်ဇယားဘလို့ဆွဲမလဲဆိုတာကိုမျှဝေပေးပါမယ်အခုကနမူနာပြမှာဖြစ်တဲ့အတွက်စာအုပ်ဒီလိုမျိုးအကျဉ်းလေးရိုက်ထားပါတယ်အဲ့တော့ဘောက်ခတ်ချင်တယ်ဆိုရင်မိမိခတ်ချင်တဲ့စာဘယ်ကနေပဲအထိလဲစာအစကနေအဆုံးထိကွက်တီကိုဒီလိုမျိုးဆက်လက်မှတ်ပေးရပါမယ်ပြီးသွားရင် keyboard ကနေ control ကိုဖိပြီး1ကိုနှိပ်လို့ရပါတယ်တကယ်လို့အဲ့လိုမနှိပ်ချင်ဘူးတခြားနေရာသွားရှာချင်နေဆိုရင် home ထဲမှာရှိပါတယ် home ထဲမှာဒီလိုမျိုး၄တောင်အကွက်ကလေးပေါင်ခတ်ထားတဲ့ပုံစံလေးသူက bottom border လို့ပုံမယ်ပေါ့နော်အဲ့ပေါ်နေတဲ့ဘေးကမြားလေးကိုတစ်ချက်နှိပ်ပေးရပါမယ်ဆိုတော့ဒီမြားလေးကိုနှိပ်ပြီးသွားရင်အောက်ဆုံးမှာမိုးပေါ်တာဆိုတာလေးရှိတယ်အဲ့ဒါလေးကိုနှိပ်ရင် box လေးတစ်ခုကြာလာပါမယ် control 1ကိုနှိပ်ရင်တော့ဒါလေးကတန်းကြာလာမှာပါအဲ့တော့ဒီ box ကြာလာလို့ရှိရင်အခုဒီ font နဲ့ face ရဲ့ဂျားထဲရရှိတဲ့အကွက်ကလေးပေါ့နော်အဲ့ဒီအကွက်ကလေးကဒါပေါ်တာအကွက်ကလေးပါအဲ့ဒီမှာ NONE none ဆိုတာကကြတော့ဘောင်မခတ်တာကိုပြောတယ်ဘောင်အပြင်ဘက်ကိုခတ်ချင်တယ်ဆိုရင်တော့ outline ကိုနှိပ်ပေးလို့ရပါတယ် outline ကိုနှိပ်လိုက်ပြီးဆိုရင်အောက်မှာသူနမူနာပြထားတဲ့ဒီ text လေးခုအကွက်ထဲမှာ outline မှာအပြင်မှာဘောင်သွားခတ်တဲ့ပုံလေးပုံမယ်ပေါ့နော် inside ကိုခတ်မယ်ဆိုရင်တော့ inside ကိုတစ်ချက်နှိပ်ရင်အတွင်းဘက်မှာမြင်းချောင်းလေးပေါ်သွားမယ်ဘောင်ခတ်တဲ့ပုံစံလေးဖြစ်သွားမှာပေါ့အဲ့တော့ကိုကမခတ်ချင်ဘူးပြန်ဖြုတ်ချင်ရင် NONE none ကိုပြန်နှိပ်လို့ရတယ်အဲ့တော့ outline ကအပြင်ဘက်ကိုဘောင်ခတ်တာ inside ကအတွင်းဘက်ကိုဘောင်ခတ်တာပါအားလုံးပြီးသွားတဲ့အခါမှာတော့ okay နှိပ်လိုက်လို့ရပါတယ်ဒါဆိုရင်တော့ဘောင်ခတ်ပြီးသွားပါပြီဇယားဆွဲပြီးသွားတာပေါ့နော်ဒါတော့ဒီဇယားကွက်ကဘယ်လိုမျိုးပုံစံလေးရှိလဲဆိုတာကိုသိချမြင်ချင်နေဆိုရင် keyboard ကနေ control ဖိပြီးတော့ P ပေါ့နော် print ထုတ်တဲ့ပုံစံမျိုးပြန်ကြည့်လို့ရပါတယ်ဒါဆိုရင်တော့ဇယားကွက်တစ်ခွက်ရသွားပါပြီဒါကတော့ဇယားဆွဲနည်းတစ်ခုတည်းကိုပဲမျှဝေပေးခဲ့တာပါနောက်ထပ်တခြားဗီဒီယိုလေးလည်းထပ်ပြီးတော့တင်ပေးပါအောင်မယ်ကျေးဇူးတင်ပါတယ်